destiny divine clock ကျမတို့ကလက်ဘီဟိုင်းဖြစ်နေအနောက်မှာနောက်ကျတယ်အဲ့ဒီမှာပိုးလူကအသင်းတော်တွေကိုပြောတဲ့စကားလေးတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့သင်တို့ဟာအယွေရောက်သင့်ပြီဖြစ်တယ်အဲ့မဲ့သင်တို့ကအယွေမရောက်သေးဘဲနဲ့အနောက်မှာနောက်ကျပြီးတော့ကြံနေတဲ့အတွက်ကြောင့်မလို့ငါချို့တော့အရာတွေသင်တို့ကိုပြောလို့မရဘူးပိုးလူကသူ့ရဲ့ချစ်ရတဲ့အသင်းတော်ကိုသူစာရေးပြီးတော့ပြောတယ်သင်တို့ဟာနောက်ကျနေပြီတကယ
ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတာကိုကြီးတွေဖြစ်နေရတော့မှာသင်တို့ဟာတကယ်တော့အပေါ်စတာတွေဖြစ်နေရတော့မှာသင်တို့ဟာတကယ်တော့ပရိုဖက်တွေဖြစ်နေရတော့မှာသင်တို့ဟာတကယ်တော့အမှုတော်ဆောင်တွေဖြစ်နေရတော့မှာသင်တို့ဟာတကယ်တော့မကပလေ့စ်တဲမှာပေါ်စတာတွေအနေနဲ့မတည့်ရတဲ့အချိန်ရောက်ရတော့မှာသင်တို့ဘုရားကြီးကြီးမားမားသူ့ရဲ့နိုင်ငံတော်အတွက်အသုံးပြုတဲ့သူတွေဖြစ်ရတော့မှာဒါပေမဲ့
Shibulore. ဒီနေ့ကျွန်မဆူတောင်းပေးတယ်အချိန်ဆွဲခြင်းစပီရစ်တွေကနေယုံကြည်သူတွေလွတ်မြောက်ပါစေဒီနေ့ကျွန်မတို့နင်းနေတဲ့အတွက်ကြောင့်လူတွေသေးကုန်ပြီဖြစ်တယ်ခရစ်တော်ကိုမသိဘဲနဲ့ကျွန်မတို့နင်းနေတဲ့အတွက်ကြောင့်မလို့အချို့တွေဘွားတွေပြတ်ကုန်ပြီဖြစ်တယ်တခါတည်းမှာကျွန်မတို့ဆူတောင်းဖို့နင်းနေတဲ့အတွက်ကြောင့်မလို့အချို့တို့ anointing So as a Jamaha, Jama di Ayuema, she didn't bait the Jama Mashiwuzo, Dimashi Lurile, Dokayama Pieta. Jama Abin then Kamji Yatane Yamayaro. Then Mitazu Rega Lu Payat get thumbed in Yamatu Mashi Devizo, Thindale, Kamji Mapier. Then Jamaruha, Tumia destiny in a chase and Yapier. But waging a lure at Jamaruha, Kamji Shire to people lure. Then 900 they have bait the Shire to people lure. ဘဝကျင်တွေ့တဲ့ဟာဘိတ်သိရှိတဲ့သူဖြစ်ဖို့လိုတယ်ဘုရားကကျမတို့ကိုဒါရပေးတဲ့ဒက်စတနီကိုကျမတို့ရောက်ချင်တယ်နောက်ကျနေလို့ဘုရားကင်သူတို့ကိုလုတ်ခိုင်းတဲ့အရာတွေမလုတ်ခင်မိနေအတွက်နောက်ကျနေတယ်လို့ခံစားရလို့စိတ်ပြတ်နေတာဖြစ်တယ်ဘုရားကပြောတယ် Keep up with my destiny Keep up with my divine time ငါရဲ့ Achinkalane atu lo shaba. Ngaye destiny ne atutu chelan lama. Hallelujah. Nga yiwe chene atutu chelan lama. Lupiat gandine ma pioni rapida. Kalibuano kaliria malo chene yamlo. Tru chai dawe tru yue chebilode. Ame chilare kamarutilare. A chodo ayariga narukambo yandro lo yama. Hallelujah. Kuro chino chama jinchate atati chino chama toajana. Begana mama chama rachani ramapia. ဒီနေ့စပြီးဘဝအပျော်အသက်ရှင်တာတွေရရအဲ့လိုအရေးမကြီးတဲ့နေရာတွေမှာအချိန်ကုန်စေတာတွေရရဘဝကိုတေးချတိဆောက်ဖို့ရန်ဆုံးဖြတ်ရအောင်2023မှာအဲ့ဒီကျမတို့ကိုဖျားတကယ်လှုပ်စေခြင်းနဲ့မပြီးမြောက်သေးတဲ့အလုပ်တွေဖျားတကယ်ကျမတို့ကိုခိုင်းနေနားမထောင်ရသေးတဲ့အလုပ်တွေပြန်လုပ်မယ်နှစ်ဖြစ်တာ2023ဟာဖျားတကယ်တုံးကျင်တာတုံးလို့ရဖို့တော့ငါပြင်ဆင်မယ်နှစ်ဖြစ်တာ ရင်ချက်တဲ့အရွယ်ကိုတွားရအောင်ကလေးဆိုတဲ့နေရာကနေငါတို့ဒီနေရာစပြီးတော့ထားတော့မယ်ဒါပေမဲ့ဝိညာဉ်ရေးရမှာကျွန်တော်တို့ကြီးထွားခြင်းနဲ့ဆန္ဒရှိရအောင်